Alo me ming la ba khmyar UK Master ye Facebook ne YouTube channel dik ka ni chu su ba de dikne ye naw song ya aksa tadin ni ko chi ya me swin naw England Premier League pyan mwe ko amyan song pyan le chin pa nai mu twae tawin shi tu re ka chu ban nei chin pi ga de snin ni ka do gaza ma re ni pya phwe win ni ne win nan re ko dutiya chain sit sit mu ya lat re ko thauk pyan kae ba de dutiya chain sit sit mu re ma do su su paung 996 yaw thi sit sit kae ya yoga po twei shi tu ka 2 u thi shi kae chaung Premier League bolong phwe chauk ka debut chin nya kae da ba England Premier League ပြိုင်ပွဲကလာမယ့်ဇွန်လအတွင်းပြန်လည်စတင်ကျင်းပနိုင်မှုအတွက် Swansea ကြိုးပမ်းနေချိန်လက်ရှိချိန်ထိကစားမားတွေနီးပြားတွေနဲ့ဝန်ထမ်းစုစုပေါင်းက1944ဦးထိစစ်ဆေးထားပြီးဖြစ်ပြီးကုသရောဂါခံစားရသူက10ဦးထိတွေ့ရှိထားပြီးဖြစ်ပါတယ်Manchester City သင်းရဲ့နီးပြားဖတ် Guardiola ကတော့ဒီနေ့ရသည်ဥရောပချန်ပီယံလိပြိုင်ပွဲဟာ club twin အတွက်အရန်ကိုအရေးကြီးတယ်လို့ဆိုလိုက်ပါတယ် Guardiola ရဲ့အသင်းကချန်ပီယံလိပြိုင်ပွဲရဲ့ရှုံးထွက်အဆင့်ကိုရောက်ရှိနေပြီး Real Madrid ကိုပထမအကြော့အဝေးကွင်းမှာ2ဂိုးတကူနဲ့နိုင်ထားတာပါလာမယ့်ဇွန်လ10ရက်နေ့မှာတော့ Manchester City သင်းရဲ့ဥရောပဝင်ကွင်းရရှိမှုပြစ်ဒဏ်ကို Switzerland နိုင်ငံအရက်ဖတ်ဆိုင်ရာအားကစားခုံရုံးကအဆုံးဖြတ်ပေးမှာဖြစ်လို့တကယ်လို့ပွဲပယ်ပြစ်ဒဏ်ကြားခံခဲ့ရပါက club သင်းအနေနဲ့ဒီနေ့ရသည်ဥရောပချန်ပီယံလိကိုဘိုးဆွဲနိုင်ဖို့အစွမ်းကုန်ကြိုးစားသွားရမယ်လို့ဆိုပါတယ်ချက်စီတင်ကတော့တိုက်စင်မှုတူကိုရှာဖွေနေဆက်ဖြစ်ပြီးနာပိုလီရဲ့ပိုလန်တိုက်စင်မှုမီလစ်ကိုခေါ်ယူဖို့စိတ်ဝင်စားလာပါတယ်ပိုလန်လက်ရွေးစင်တိုက်စင်မှုကဒီနေ့ရသည်တွင်စီးရီးမှာ18ဂိုးထိတွင်ထားပြီးပြိုင်ပွဲရဲ့ရဲ့မှာတွင်ဂိုး20တွင်ထားသူလည်းဖြစ်ပါတယ်ချက်စီဘက်ကတော့နာပိုလီရဲ့တိုက်စင်မှုဒရစ်မာတင်ကိုခေါ်ယူဖို့ကြိုးပမ်းခဲ့ပြီးမှဘယ်လ်ဂျီယံကစားမကကလပ်အသင်းနဲ့နှစ်နှစ်သက်တမ်းတိုးလိုက်တာကြောင့်နီးပြလမ်းပတ်အနေနဲ့မီလစ်ကိုပြောင်းလဲစိတ်ဝင်စားလာတာပါ26နှစ်အရွယ်ရှိတဲ့မီလစ်ကနာပိုလီနဲ့စာချုပ်သက်တမ်းတစ်နှစ်ကျော်သာကျန်ရှိတော့တာဖြစ်ပြီးသူ့ကိုပေါင်တန်း30လောက်နဲ့ခေါ်ယူနိုင်ဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်ချက်စီကတော့ဘိုင်းမြူနစ်သင်းရဲ့ဝါယင်နောက်ခံလူဂျရုံးဘိုတန်ကိုခေါ်ယူခြင်းနဲ့ကြောင်းသိရပါတယ်31နှစ်အရွယ်ရှိတဲ့ဂျာမနီဝါယင်နောက်ခံလူဟောင်းကိုတော့ပရီးမီးယားလိဂ်ကလပ်တွေအများစုကစိတ်ဝင်စားနေကြတာဖြစ်ပြီးလမ်ဘတ်ကတော့အသင်းမှာအတွေ့အကြုံမြင်ပြီးအောင်မြင်မှုတွေများစွာရတဲ့ကစားသမားတူကိုလိုချင်နေတာလည်းဖြစ်ပါတယ်ဘိုတန်ဟာဘိုင်းမြူနစ်ရဲ့နီးပြားသင်းဟန်စီဖလစ်လက်ထက်မှာတော့ပုံမှန်ကစားကွင်းရရှိနေသူဖြစ်ပြီးဂျာမန်ချန်ပီယံအသင်းကသူ့ကိုစာချုပ်သစ်ချုပ်ဆိုဖို့မတေချာတဲ့အနေထားကြောင့်ရာသီကုန်မှာအသင်းကထွက်ခွာပွဲရှိနေတာပါစာချုပ်သက်တမ်းတစ်နှစ်ကျော်သာကျန်ရှိတော့တဲ့သူ့ကိုချဲစီဘက်ကပေါင်17တန်းလောက်နဲ့ခေါ်ယူကြိုးပမ်းဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ်တခါလီဗာပူးအသင်းရဲ့ဂိုးသမားကာရီယက်ကတော့ဂျာမန်ဘွန်ဒက်စလီကာကိုပြောင်းရွှေ့ဖို့နှိစက်နေပြီးဟာတာဘာလင်နဲ့စာချုပ်ချုပ်ဆိုတော့မှာဖြစ်ပါတယ်ဂျာမန်ကိုယ်သမားကတော့တူတကီကလပ်ဘက်ရှစ်တက်အသင်းကိုအငှားသွားရောက်ကစားခဲ့ပြီးမှကလပ်အသင်းနဲ့အဆင်မပြေဖြစ်ခဲ့ပြီးစာချုပ်ဖြတ်သိမ်းခဲ့တာအသင်းဟောင်းကိုပြန်လဲရောက်ရှိလာခဲ့သူပါ26နှစ်အရွယ်ရှိတဲ့ကာရီယက်ကိုတော့ဟာတာဘာလင်အသင်းကခေါ်ယူဖို့စိတ်ဝင်စားနေသလိုသူကိုယ်တိုင်ကလည်းဂျာမနီကိုပြန်ကျင်နေတာကြောင့်ဒီပြောင်းရွှေ့ကနှိစက်နေတာပါဂိုးတော့ဝန်ကဂျာမန်သတင်းတောက်ရဲ့ဖော်ပြချက်အရကာရီယက်ဟာတာဘာလင်အသင်းကိုယူရို6တန်းလောက်နဲ့ပြောင်းရွှေ့ဖို့နှိစက်နေတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်ဘိုင်ယာလီဗာကူစင်အသင်းရဲ့ကွင်းလယ်ကစားမခိုင်ယာဟာဗတ်ကတော့ယာစီကုံမှာသူ့ရဲ့အနာဂတ်ကိုစဉ်းစားသွားဖို့ရှိတယ်လို့ဆိုပါတယ်အသက်20အရွယ်သာရှိသေးတဲ့ဂျာမနီလူငယ်ကစားမကနောက်ဆုံးပြန်ကန်တဲ့ဘွန်ဒက်စလီကာပွဲစဉ်2ပွဲမှာတင်4ဂိုးထိသွင်းထားသူဖြစ်ပြီးဒီနေ့ရသည်ပြိုင်ပွဲရဲ့ရဲ့မှာ14ဂိုးထိဂိုးသွင်းပေးထားသူလည်းဖြစ်ပါတယ်ယူရိုတန်းတရာတန်ကြီးရှိတဲ့သူ့ကိုတော့ပရီးမီးယားလိဂ်ကလီဗာပူးမန်ချက်စတာစီးတီးမန်ချက်စတာယူနိုက်တက်ထော့တနမ်ဟော့စ်ပါနဲ့အာစနယ်သင်းတွေအပြင်လာလီဂါထိပ်တန်းကလပ်တွေကစောင့်ကြည့်နေခြင်းလီဗာပူးရဲ့နီးပြားကန်ကလော့ကတော့အဲ့ဒီကစားမကိုခေါ်ကျင်နေတာပါကစားမကိုတိုင်ကယာဂန်ကလော့ရဲ့လက်အောက်မှာကစားကျင်တယ်လို့သူ့ရဲ့တငယ်ချင်းဖြစ်သူကိုဖွင့်ဟခဲ့မှုတာပါခါယာဟာဘတ်ကဒီနေ့ရသည်ကိုအာယုံဆိုင်နေကြောင်းနဲ့ယာစီကုံမာတော့အပြောင်းရွှေ့တဲ့အကြောင်းကိုစဉ်းစားသွားမယ်လို့ဆိုခဲ့ပြီးသူ့ရဲ့အနာဂတ်ကိုလည်းပြောကြားခဲ့တာလည်းဖြစ်ပါတယ်အာစနယ်သင်းရဲ့လူငယ်ကစားမအိန်းစလေးမိန်လန်နိုင်းစ်ကတော့ကလပ်သင်းကနေထွက်ခွာဖို့ပြင်ဆင်နေပြီဖြစ်ပါတယ်22နှစ်အရွယ်ရှိတဲ့ Nice ဟာဒီနေ့ရသည်အတွင်းကစားကွင်းရဖို့ရုန်းကန်နေရသူဖြစ်ပြီးနီးပြားသစ် Mikel Arteta လက်ထက်မှာ၅ပွဲသာပါဝင်ကစားခဲ့ရသူပါ Arsenal သင်းကိုအသက်6နှစ်အရွယ်တည်းကရောက်ရှိလာခဲ့တဲ့ Ainsley Maitland Niles ဟာပြီးခဲ့တဲ့ရသည်နီးပြားဟောင်း Unai Emery လက်ထက်မှာတော့ပွဲပေါင်း30အထိကစားကွင်းရခဲ့ပြီးလက်ရှိနေထိုင်ရပုံမှန်ကစားကွင်းမရနိုင်တော့တဲ့အခြေအနေကြောင့်ကလပ်သင်းကနေထွက်ခွာဖို့စီစဉ်နေတာပါ Arsenal မှာ16နှစ်ကျော်ကြာရှိလာခဲ့တဲ့သူ့ရဲ့ကစားမပွားကိုအဆုံးသတ်ဖို့စီစဉ်နေပြီးပရီးမီးယားလိဂ်ကလပ်အသင်းတစ်ခုကိုပြောင်းရွှေ့ဖို့ကြိုးစားနေတာလည်းဖြစ်ပါတယ်အာစနယ်သင်းရဲ့နောက်ခံလူမူစတာဖီကိုတော့
club team back ka shozin ne yang thau bo pyin sin ni ba de germany nau khan lu haung ko do ac milan team ka kho yu bo chou ban ni bi arsenal team ka paung 10 tan ne 15 tan ja yashi ba ga lat lut bwe shi ni chang so kae da ba mustafi ka do 2016 khu ne ma la liga club valencia ka ni arsenal ko paung tan 30 ne pyaung shwe la kae du ba arsenal ye acha nau khan lu du phit de david luis ka le club team ne sa chou tan kong song jai ma tu ye atin haung benfica ko pyaung shwe jin ne lo so ba de 32 ne ywe shi de david luis ko do arsenal back ka tatan do bo lo shi ni bime brazil nau khan lu ga portugal ko pyan jin ni da le phit ba de manchester united ka do juventus ye queen le ka da ma rabios ko kho yu bo sa tin chou ban mu pyu lo la ba de united atin tawin shi du de ka rabios ye mi khin le phit agent phit le saung ywe ni de veroniki ko sat twe ge bi sa tin chou ban ge da ba 25 ne ywe shi de pyin tit queen le ka da ma ka jin ne ya di ka ma psg ka ni lo pyaung shwe jin ne pyaung la ge du phit bi juventus ka tu ye lou kha la sa တွေကိုရှော့လို့ကလပ်သင်းကိုဆန္ဒပြနေသူလည်းဖြစ်ပါတယ်ပြီးခဲ့တဲ့နှစ်ပတ်ကျော်ကဂျူဗန်တက်စ်ကတော့ကလပ်သင်းမှာလဆောင်ငွေထိန်းချုပ်မဲ့အစီအစဉ်သစ်ကြောင့်ကစားသမားတွေကိုလောက်ခရှော့ချသွားမယ်လို့ဆိုလိုက်တာကြောင့် Rabios ကတနည်းလောက်ခယူရို28တန်းကနေယူရို9တန်းထိရှော့ချရခံရပွဲရှိနေတာပါ Manchester United သင်းကတော့ဂျူဗန်တက်စ်မှာပျော်ရွှင်မှုမရှိနေတဲ့ Rabios ကိုခေါ်ယူဖို့ကြိုးပမ်းနေပြီးသူ့ရဲ့လောက်ခလဆောင်ကိုလည်းယူရို15တန်းလောက်ထိတိုးပေးပွဲရှိနေတာပါUnited အသင်းကတော့ Napoli ရဲ့နောက်ခံလူ Koulibaly ကိုလည်းခေါ်ယူဖို့ရည်ပန်းစားဆုံးဖြစ်လာပြီလို့သိရပါတယ်။ Manchester United က28နှစ်အရွယ်ရှိတဲ့ Senegal နောက်ခံလူကိုခေါ်ယူဖို့ Man City နဲ့သာအပြိုင်လူရပွဲရှိနေတာပါ။ Real Madrid, Barcelona နဲ့ PSG လိုအသင်းတွေက Koulibaly ကိုခေါ်ယူဖို့လက်လျှော့လိုက်ပြီးဖြစ်ကြောင်းဆိုခဲ့တာကြောင့်နီးပြဆိုးရှားအတွက်သတင်းကောင်းလည်းဖြစ်သလိုခံစစ်ပိုင်းအတွက်အားပြေနေတာလည်းဖြစ်ပါတယ်။ Manchester United ကတော့ပေါင်တန်းတရာတန်ကြီးရှိတဲ့ကစားသမားတွေကိုဒီနေ့ကူးဆက်ယောဂကာလာတွင်ခေါ်ယူဖို့အစီအစဉ်မရှိဘူးလို့ဆိုထားတာကြောင့်Napoli အသင်းနဲ့ပြောင်းရွှေ့ကြီးကိုညှိနှိုင်းရပွဲရှိနေတာပါ Koulibaly ကိုတော့ပိုင်ရှင်သစ်တွေဖြစ်လာမဲ့ Newcastle အသင်းကလည်းခေါ်ယူဖို့ကြိုးပမ်းနေတယ်လို့ British Media တွေမှာဖော်ပြထားပါတယ် Newcastle ကတော့ Wolverhampton ရဲ့တောင်ပံကစားမအဒါမာထရာအိုရီကိုခေါ်ယူနေကြောင်းသိရပါတယ်မေလကုလောက်မှာ Newcastle အသင်းကိုအပိသက်ဝယ်ယူနိုင်တော့မဲ့ Saudi ပိုင်ရှင်တွေကအသင်းရဲ့တောင်ပံပိုင်းကိုအားပြေချင်တာကြောင့် Wolverhampton ရဲ့တောင်ပံကစားမထရာအိုရီကိုပေါင်တန်း60လောက်နဲ့ကမ်းလှမ်းဖို့ပြင်ဆင်နေတာပါထရာအိုရီကိုတော့ Liverpool နဲ့ Manchester City အပြင် Barcelona အသင်းတွေကလည်းကြိုးပမ်းနေချိန် Wolf အသင်းကတော့သူတို့ရဲ့ကစားမကိုပေါင်တန်း80လောက်ထိဈေးသတ်မှတ်ထားတာပါ Newcastle အသင်းကတောင်ပံတိုက်စစ်ပိုင်းအတွက် Real Madrid က Gareth Bale Crystal Palace က Zaha ဘုံမောက်က Ryan Fraserသားတို့ကိုလည်းစောင့်ကြည့်နေတာပါ။ Inter Milan ကတော့ PSG ရဲ့တိုက်စင်မှု Edison Cavani ကိုခေါ်ယူဖို့ကြိုးပမ်းနေပြီးကစားမရဲ့ agent ဖြစ်သူကိုဆက်သွယ်ခဲ့ကြောင်းသိရပါတယ်။ Inter Milan အသင်းကလာမယ့်ရာသီမှာ Serie A Champion ဆုဖလားကိုပြန်လည်ရရှိနိုင်ဖို့ပြင်ဆင်မှုတွေဇက်တိုက်ပြုလုပ်နေပြီး Cavani လိုအတွေ့အကြုံရှိတဲ့တိုက်စင်မှုကို3နှစ်စာချုပ်နဲ့ကမ်းလှမ်းခဲ့တာအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ Inter Milan ဟာ Barcelona ရဲ့ခံစင်မှု Samuel Umtiti ကိုလည်းအငားနဲ့ခေါ်ယူဖို့ကြိုးပမ်းနေပြီး Spain Club ကတော့သူ့ကို Euro တန်း30လောက်နဲ့ရောင်းချခြင်းနေတာပါ Real Madrid ကတော့အသင်းကောင်းဆောင် Sergio Ramos ရဲ့နေရာမှာရေရှည်စားထုတ်နိုင်မဲ့နောက်ခံလူတူးကိုခေါ်ယူဖို့ကြိုးပမ်းနေပါတယ် Real ပြ Zinedine Zidane က Celtic ရဲ့နောက်ခံလူ Ajax ကိုခေါ်ယူခြင်းနေတာဖြစ်ပြီး PSG Manchester City နဲ့ Leicester City နဲ့အပြိုင်ကြိုးပမ်းရပွဲရှိနေတာပါ Norway လက်ရွေးစင်နောက်ခံလူကတော့တတ်22နှစ်သာရှိသေးပြီးဘ ਹੁ ခံစစ်မှုဖြစ်တာမကလိုအပ်ပါကကွင်းလေခံစစ်သမားဖြစ်ပါကစားနိုင်သူလည်းဖြစ်ပါတယ် Real ကတော့34နှစ်အရွယ်ရှိပြီဖြစ်တဲ့အသင်းကောင်းဆောင် Ramos ကိုစာချုပ်တိချုပ်ဆိုဖို့မသေးကြတဲ့အနေထားကြောင့်သူ့ရဲ့နေရာမှာအစားထိုးဖို့အားကြကိုအလိုရှိနေတာဖြစ်သလိုဆက်တစ်ကတော့သူ့ရဲ့ကစားမအတွက်ပေါင်တန်း40ဈေးသတ်မှတ်ထားတာလည်းဖြစ်ပါတယ်ဂျူဗန်တက်စ်ကလည်း City Club Brescia ရဲ့ကွင်းလင်ကစားမထရိုနာလီကိုခေါ်ယူဖို့ကြိုးပမ်းနေပြီးကစားမတွေအလဲထက်နဲ့ကမ်းလှမ်းဖို့ရှိနေပါတယ်မော်ရီစီယိုဆာရီကတော့ကွင်းလေကစားမခရီးယားရဲ့နေရာမှာရေရှည်အစားထိုးနိုင်ဖို့ထရိုနာလီကိုစိတ်ဝင်စားနေတာဖြစ်ပြီးကလပ်သင်းကလူငယ်ကစားမ3ယောက်လောက်ထိအလိုက်ပေးပြီးကမ်းလှမ်းဖို့ဆန္ဒရှိနေတာပါအသက်20အရွယ်သာရှိသေးတဲ့ဆန်ဒရိုထရိုနာလီကတော့အီတလီလက်ရွေးစင်တွက်3ပွဲပါဝင်ပေးကစားထားသူဖြစ်ပြီးဘရက်ဆီယာအသင်းနဲ့အတူနာမည်ကျော်ကြားလာတဲ့လူငယ်ကွင်းလေကစားမတူလည်းဖြစ်ပါတယ်တခါအေဗာတန်အသင်းကလည်းလီဗာပူးကထွက်ခွာတော့မဲ့ကွင်းလေကစားမအဒန်လလနာကိုခေါ်ယူဖို့ပြင်ဆင်နေကြောင်းနီးပြဖြစ်သူကာလိုအန်ချယ်လိုတီကအတည်ပြုခဲ့ပါတယ်ဗြိတိန်ထုတ် Daily Star ရဲ့ဖော်ပြချက်အရတော့အေဗာတန်အသင်းကလလနာကိုရရှိဖို့ Leicester City, Tottenham Hotspur နဲ့ Arsenal အသင်းတွေကိုကြောပြီးကြိုးပမ်းရပွဲရှိနေပြီး England ကစားသမားကိုခေါ်ယူနိုင်ဖို့မျှော်လင့်နေတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ